ဥရောပပါလီမန်ရဲ့အုပ်စုကြီးခေါင်းဆောင်ဖြစ်သူထိပ်တီးမတ်ဖြစ်တဲ့မန်ဖရက်ဝေဘာက EU နဲ့ကွာရှင်းပြဆဲဖို့သဘောတူရေးဆွဲထားတဲ့လမ်းကွဲရေးသဘောတူညီချက်နဲ့ပတ်သက်ပြီးဗြိတိန်အနေနဲ့ပြန်လည်ညှိနှိုင်းစစ်ဆေးမှုတွေလုပ်လို့မရဘူးလို့တတိပေးလိုက်ပါတယ်။ EU ကဗြိတိန်ဆိုရနဲ့ထက်ထက်ညှိနှိုင်းပြီးရလာတဲ့သဘောတူညီချက်ကိုဗြိတိန်နိုင်ငံတွင်စူးကြံပွက်လို့ရိုက်လိုက်အောင်ဝေဘာညှိနှုံးနေချိန်မှာဗဟိုလက်ရရေးဥရောပပြည်သူခေါင်းဆောင်မစ္စတာဝေဘာကအခုလိုပြောလိုက်တာပါ။ဒီသဘောတူညီချက်ကိုဥရောပပါလီမန်ကလည်းအတည်ပြုပြီးဖြစ်တာကြောင့်မတည်နိုင်တဲ့ဘာဂရီကိုမှလည်းမတောင်းဆိုထားဘူးလို့လည်းဆိုပါတယ်။ Und eines muss ich klarstellen, wenn in Großbritannien jetzt verhandelt wird, dann muss den britischen Partnern klar sein, es wird mit dieser Non, ich sehe nicht bürden hat ခုရှိပါတယ်။ဒီတိုင်းမှာပြန်လည်ညီနိုင်စစ်ဆေးဖို့ပြောနိုင်မယ်ဆိုရင်ထိထားဖို့ကတော့နောက်ထပ်ဒီသဘောတူညီချက်နဲ့ပတ်သက်ပြီးဘာတစ်ခုကိုမှညီနိုင်လို့မရဘူးဆိုတာထပ်ပြီးပြောချင်တယ်။ob er ausreichend ist, um zuzustimmen, aber Nachverhandlungen wird es nicht geben. ဝန်ကြီးချုပ်ထရီဆာမေရဲ့ကွန်ဆာဗေးတစ်ပါတီတွင်မှာပဲ EU နဲ့လမ်းခွဲရေးကိုထောက်ခံကြသူလွှတ်တော်အမတ်တွေကိုယ်တိုင်က EU နဲ့ဗြိတိန်ကြားသဘောတူညီချက်ကိုလက်မခံနိုင်ဘူးဖြစ်နေကြပါတယ်။